အိန္ဒိယနိုင်ငံကေရာလာပြည်နယ်မှာရေကြီးရေလျှံမှုတွေနဲ့မြေပြိုမှုတွေကြောင့်သေဆုံးသူအရေအတွက်ဟာ324ဦးအထိရှိလာခဲ့ပြီဖြစ်တယ်လို့အာဏာပိုင်တွေကပြောခဲ့ပါတယ်။မိုးသက်ထန်စွာရာသီမှုတွေဇက်တိုက်ဖြစ်ပွားခဲ့တာကြောင့်ရေကြီးရေလျှံမှုတွေနဲ့မြေပြိုမှုတွေဖြစ်ပွားနေတာဖြစ်ပြီးရေစီးနဲ့မျောပါကုန်နဲ့ရွာတွေလည်းရှိလာနေတာဖြစ်ပါတယ်။မိုးလေဝသပညာရှင်တွေကရာသီဥတုအခြေအနေဟာဆက်လက်ဆိုးရွားနေုံပဲလို့ခန့်မှန်းထားပြီးလူတွေကိုဘေးလွတ်ရာသို့အမြန်ရွှေ့ပြောင်းဖို့သတိပေးချက်တွေထုတ်ပြန်ခဲ့တယ်လို့သိရပါတယ်။အိန္ဒိယစစ်တပ်ရေတပ်နဲ့ကယ်ဆယ်ရေးအဖွဲ့တွေဟာရဟတ်ယာဉ်တွေနဲ့ဆက်လေတွေကိုအသုံးပြုကာရှာဖွေကယ်ဆယ်ရေးတွေအကြီးအကျယ်လှုပ်ဆောင်နေပြီးဒေသခံ၅ဖန်သမားတွေကလည်းသူတို့ရဲ့ဆက်လေတွေတင်းမောတွေနဲ့ရှာဖွေကယ်ဆယ်ရေးတွေကိုဝင်ရောက်ကူညီနေကြတာဖြစ်ပါတယ်။အခုနှစ်မုတ်တုံမိုးဟာစာချိန်တင်ရွာသွန်းခဲ့တာကြောင့်နှစ်တရာအတွင်းအဆိုးရွားဆုံးရေကြီးရေလျှံမှုကိုကြုံတွေ့ခဲ့ရပြီးလူပေါင်း324ဦးအသက်ဆုံးရှုံးခဲ့ပြီဖြစ်ပါတယ်လို့ပြည်နယ်ဝန်ကြီးအဖွဲ့အကြီးအကဲပီနာရာယီဗီဂျာယန်က Twitter မှာအတည်ပြုရေးသားခဲ့ပါတယ်။ရေတပ်ကတင်းမောတွေဆက်လေတွေကိုပုံမဆေးလို့ပေးနေပြီးကယ်ဆယ်ရေးလုပ်ငန်းတွေကိုအရှိန်မြင့်လှုပ်ဆောင်နေကကီရာလာပြည်နယ်တဝန်းမှာရဟတ်ရေပေါင်းအစင်း30ကျော်ဆက်လေနဲ့တင်မောအရေအတွက်320လောက်နဲ့ကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်နေတာဖြစ်ပါတယ်။လူထပ်ပေါင်းများစွာကိုဘေးကင်းလုံခြုံရာစီတို့ခေါ်ဆောင်လာခဲ့တယ်လို့အာဏာပိုင်တွေကပြောခဲ့ပြီးလူ6000လောက်ပိတ်မိနေဆဲဖြစ်တယ်လို့ပြောခဲ့ပါတယ်။ကယ်ဆယ်ရေးစခန်းတွေအတွက်အရေးပေါ်အစားအစာနဲ့ရေတွေကိုရဟတ်ယူနေတဲ့ပို့ဆောင်ပေးနေပြီးအထူးရထားတွေကလည်းထောက်ပံ့ရေးပစ္စည်းတွေကိုတည်ယူပို့ဆောင်ပေးနေတာဖြစ်ပါတယ်။အိန္ဒိယဝန်ကြီးချုပ်နရန်ဒရာမိုဒီဟာကီရာလာပြည်နယ်ကိုဩဂတ်လ18ရက်နေ့ညပိုင်းမှာရောက်ရှိလာခဲ့ပြီးရေကြီးမှုတန်ခံခဲ့ရတဲ့ဒေသတွေကိုရဟတ်ယူနေလှည့်ပတ်ကြည့်ရှုသွားမယ်လို့မီဒီယာတွေမှာဖော်ပြခဲ့ပါတယ်။